Hello everyone, welcome to Yelena's Academy online English program. I'm Teacher Nui. Today, teacher would like to teach you grammar points, predictions with will. အားလုံးပဲမင်္ဂလာပါတချေကတော့ Yelena's Academy ရဲ့ teacher မျိုးဖြစ်ပါတယ်ဒီနေ့ grammar lesson ထဲမှာဆိုရင်တချေတို့ဟာအနာဂတ်ကာလပြစလုံးလေးဖြစ်တဲ့ will ဆိုတဲ့စလုံးလေးအသုံးပြုပုံကိုလေ့လာသွားရမှာဖြစ်တယ် Okay ဒါဆိုရင်တချေတို့ကဒီ will ဆိုတဲ့စလုံးလေးဟာတချေတို့ future အနာဂတ်ကာလအတွက်သုံးတဲ့စလုံးလေးဖြစ်တယ်တချေတို့အနာဂတ်ကာလမှာဖြစ်လာမယ့်အဖြစ်အပျက်တွေကိုယ့်ရဲ့ကြိုတင်ခန့်မှန်းချက်တွေခါကြရင်ကိုယ့်ရဲ့စီစဉ်ထားတဲ့ plans တွေအဲ့လိုအရာမျိုးတွေမှာတချေတို့က will ဆိုတဲ့စလုံးလေးကိုသုံးပြီးတော့ရေးသားဖော်ပြတယ် Okay ဒါဆိုရင်အားလုံးပဲ channel တွေ unit 1ကိုစကြည့်အောင် Unit 1 The future of space travel. Okay. ချေတို့သူအောက်မှာပေးထားတာကတော့ချေ reading passage သဘောလေးပေါ့နော် reading passage တို့လေးသူအဲ့ထဲမှာဆိုရင်ဘာအကြောင်းပြောထားလဲဆိုရင်သိပ္ပံပညာရှင်တွေကသူတို့ဒီအာကာသခီးသွားလာရေးလုပ်ငန်းနဲ့ပတ်သက်ပြီးတော့သူတို့ရဲ့ခန့်မှန်းချက်တွေကို question and answer ပုံစံမျိုးလေးနဲ့သူကရေးထားတယ် Okay. ချေတို့အားလုံးပဲတူလိုက်ဖတ်ကြည့်ရအောင်နော် Science today, scientists predict the future of space travel. Will ordinary people travel into space in the next 5 years? No, they won't. Trips today cost thousands of dollars. Ordinary people won't have enough money. But scientists predict space travel will be cheaper in 20 years. And then space tourism will grow. How will tourists travel into space? I think scientists will build new spacecraft. They will build spaceports too. A spaceport is like a station for trains or a port for ships. Will tourists stay in space? Yes, they will. People will build space hotels. Okay, ဒါဆိုချေတို့ကသူအောက်မှာပေးထားတဲ့ exercise လေးကိုကြည့်ကြည့်မယ် Now let's have a look at exercise B. ဘာပြောထားလဲဆိုရင် exercise B မှာ read again, underline 3 questions with will, 2 negative sentences with won't, and 6 affirmative sentences with will. ချေတို့ exercise B ကဘာလုပ်ခိုင်းလဲဆိုရင်ချေတို့အပေါ်ကဖတ်ခဲ့တဲ့စာပိုက်ထဲမှာ underline လိုက်လုပ်ပေးရမယ်ဘာတွေကို underline လုပ်ပေးရမှာလဲ 3 questions with will ပါတဲ့ question 3ခု and 2 negative sentences with won't ပါတဲ့အငြင်း sentence 2ကြောင်းနဲ့ 6 affirmative sentences with will ပါတဲ့ sentence 6ကြောင်းကို underline လုပ်ပေးရမှာဖြစ်တယ်။ခြေကဒီမှာအားလုံးပဲမြင်သာသွားအောင်ခြေ color လေးနဲ့ခွဲပြထားတယ်။ဒါဆိုအရင်ဆုံးခြေတို့ 3 questions with will ကနေစပြီးတော့အပေါ်ကစာပိုက်လေးထဲမှာပြန်ရှာကြည့်အောင်။ Okay ခြေတို့အားလုံးပဲသိရဲ့ Okay now we find the question number 1. Will ordinary people travel into space in the next 5 years? ဒါဆိုခြေတို့ကဒါလေးကို underline လေးလုပ်ပေးလိုက်မယ်။ Okay, the next question is how will tourists travel into space? Okay, question number 3. Will tourists stay in space? Okay, ဒါဆိုချေတို့ဒီထဲမှာ question 3ခုရှာပြီးသွားပြီဒါဆိုနောက်တစ်ခုကကြတော့ two negative sentences with won't ပါတဲ့အငြင်းဝတ်ကြနှစ်ကြောင်းကိုရှာပြရမယ်ဒါဆိုချေတို့ကဒါကို green လေးသုံးပြီးတော့ချေတို့လိုက်ရှာမယ် Okay, ဒီမှာချေတို့တစ်ခုတွေ့ပြီ No, they won't. Okay, the next one. Ordinary people won't have enough money. ဒါဆိုဒါကလည်းချေတို့ won't ပါတဲ့ negative sentence တစ်ကြောင်း Okay, ဒါဆိုချေတို့နောက်ဆုံး 6 affirmative sentences with will ပါတဲ့ sentence 6ကြောင်းကို underline လုပ်ပြရမယ်။ဒါခါတော့ဒီချေအကုန်လုံးအပြည့်စုံမတားပြ။တစ်ကြောင်းလုံးအပြည့်စုံမတားပြတော့ချေက will ပါတဲ့နေရာလေးပဲချေတားပြမယ်။ Okay, ဒါဆိုချေတို့ဒီမှာလိုက်ရှာကြည့်တော့ here, but scientists predict space travel will be cheaper in 20 years. ချေတို့တစ်ခုတွေ့ပြီ။နောက်တစ်ခု and then space tourism will grow. Now, the next one, I think scientists will build new spacecraft. ဒီမှာနောက်တစ်ခုကလည်းချေတို့ they'll build spaceports too. ချေတို့ဒီမှာ apostrophe ll ဆိုတာကြောင့်ချေတို့ will will ဆိုတဲ့ short form ကိုပြောတာဒါကြောင့်မို့သူကလည်းပဲ affirmative sentence တစ်ကြောင်းဖြစ်တယ်သူကဒီမှာ will နဲ့မရေးနဲ့ပဲ short form apostrophe ll ဆိုပြီးတော့ရေးထားတာဖြစ်တယ် Okay, ဒါဆိုနောက်တစ်ခု Yes, they will. The last one, people will build space hotels. Okay, ဒါဆိုချေတို့အားလုံးပေါင်းသူလောက်ခိုင်းတဲ့ underline လောက်ခိုင်းတဲ့ဟာတွေအကုန်လုံး underline လုပ်ပြီးသွားပြီဖြစ်တယ် Now, let's move to the next exercise. Exercise C. Are the sentences true or false? Write T true or F false. ချေတို့ကအခုနအပေါ်မှာဖတ်ခဲ့တဲ့စာပိုက်ထဲကဝယ်ပြန်ပြီးတော့သွားမယ် sentence သူပေးထားတဲ့ sentence တွေကမှန်သလားမှားသလားမှန်လို့ရှိရင်ချေတို့က true ကိုစားပြုတဲ့ T ကိုရေးမယ်မှားတယ်ဆိုရင် false F ဆိုပြီးတော့ရေးပေးရမယ် Okay, let's read sentence number 1. Ordinary people will travel into space in the next 5 years. ချေတို့တာမန်ပုံမှန်လူတွေကလည်းပဲနောက်လာမယ့်9နှစ်အတွင်းမှာဆိုရင်အာကာသတွေကိုခီးသွားကြမယ်ဆိုရင် is this true or false? Let's find out. ချေတို့ဒီထဲမှာပြန်ရှာကြည့်လို့ရပါတယ် Okay, သူကဒီမှာပြောထားတယ်
Will ordinary people travel into space in the next 5 years? No, they won't. သူက no they won't လို့ပြောထားဖြစ်တဲ့အတွက်ကြောင့် chair တို့ဒီပေးထားတဲ့အဖြေက false ဖြစ်တယ်။ဒါဆို chair ကဒီမှာဘာလို့ရေးလိုက်မလဲဆိုရင် F ဆိုပြီးတော့ရေးလိုက်မယ်နော်။ Okay သူပေးထားတဲ့ line ပေါ်မှာ chair တို့က F လို့ရေးလိုက်ရပြီ။ Okay ဒါဆို chair တို့နောက်ထပ် sentence တစ်ခုသွားရအောင်။ Number 2 Space travel will be more expensive in 20 years. လာမယ့်အနှစ်20မှာ chair တို့အာကာသတွေကိုအလည်ပတ်သွားတဲ့ခရီးစဉ်တွေကပိုပြီးတော့ဈေးကြီးလာမယ် more expensive လို့သူကပြောတယ်။ဒါပေမဲ့ chair တို့စာပိုက်ထဲမှာဆိုရင်သူက cheaper လို့သုံးထားတာကိုတွေ့ရမယ်။ဒါကြောင့်မို့လို့ sentence number 2ကလည်းပဲ false ဖြစ်တယ်။ So we will write F here. Number 3 Space tourism will grow in the future. အာကာသခရီးသွားလာရေးလုပ်ငန်းကအနာဂတ်မှာတွင်ကျယ်လာမယ်။ဒါကတော့သူက true ဖြစ်တယ် chair တို့စာပိုက်ထဲမှာတွေ့နိုင်ပါတယ်နော်။သူက space tourism will grow too ဆိုပြီးတော့ပြောထားတယ်။ဆိုတော့ chair တို့ဒီမှာ D ရေးလိုက်မယ်။ Number 4 Space tourists will travel in old spacecraft. Okay, chair တို့သူကဒီမှာ old spacecraft လို့ပြောထားတယ်။ဒါပေမဲ့စာပိုက်ထဲမှာသူသုံးထားတာက new spacecraft. ဒါကြောင့်မို့လို့ chair တို့ဒါကလည်းပဲ false ဖြစ်တယ်။ Number 5 Scientists will build spaceports. သိပ္ပံပညာရှင်တွေကဒီလိုအာကာသယာဉ်နာစခန်းတွေဆောက်လုပ်မယ်။ Yes, correct. Okay, ဒါကြောင့်မို့လို့ဒါက T. The last one, number 6. Tourists will stay in space hotels. Okay, ဒါလည်းပဲ chair နောက်ဆုံး line မှာရှာရင်တွေ့နိုင်ပါတယ်။ Yes, they will. People will be space hotels. နော်။သူတို့အာကာသထဲမှာ hotel တွေဆောက်လုပ်ပေးနေမယ်ဆိုတော့ this one is also true. Okay. ဒါဆိုရင် chair အခု exercise နှစ်ခုပြီးသွားပြီ။နောက်ထပ် exercise တွေကိုထပ်ကြည့်ရအောင်။ Okay, chair တို့ဒီမှာသူက exercise တွေမလိုက်ရင်ဘာပေးထားလဲ learn grammar will နဲ့ပတ်သက်တဲ့အကြောင်းအရာတွေကို chair တို့သင်ယူလေ့လာလို့ရအောင်သူကဒီမှာ note လေးနဲ့ပေးထားတယ်။ Okay, read and learn. Predictions with will. Use will or the short form apostrophe ll and the infinitive to make a prediction. A prediction is something we believe about the future. We often use it after I think or I believe. Okay, chair ခုနကလည်းရှင်းပြခဲ့တဲ့အတိုင်းပဲ chair use will or the short form apostrophe ll. Apostrophe ll ဆိုတာ will ရဲ့ short form ဖြစ်တယ် and the infinitive to make a prediction. chair တို့ခန့်မှန်းချက်တွေကိုလုပ်ဖို့အတွက်ဆိုရင် chair တို့က will ဒါမှမဟုတ်ရှင် apostrophe ll ဆိုတဲ့ပုံစံနဲ့အနောက်ကနေပြီးတော့ infinitive ဆိုတာ chair တို့ verb 1ကိုပြောတာ will plus verb 1ပုံစံကိုသုံးပေးရမယ်။ A prediction is something we believe about the future. chair တို့ခန့်မှန်းချက်တွေဆိုတာ chair တို့အနာဂတ်မှာပတ်သက်ပြီးတော့เนาะဖြစ်လာမယ်ဆိုတဲ့ဟာတွေကိုကိုယ့်ရဲ့ယုံကြည်ချက်တွေဒါဆိုရင် chair တို့ဘယ်လို phrase တွေကိုသုံးလို့ရလဲဆိုရင် I think တို့ I believe တို့ကိုယ့်ရဲ့ထင်မြင်ယူဆချက်တွေကိုပြောတဲ့အခါမှာအဲ့ဒီ I think တို့ I believe တို့ဆိုတဲ့ phrase တွေကိုသုံးပြီးတော့ရှင်းလို့ရတယ်။ Let's look at example. I think scientists will build new spacecraft. ဒီမှာသူသုံးပြထားတယ် will build. Okay. I think ရှင်းပါလေ I think will နောက်က chair တို့ verb 1ပဲလာဖြစ်တဲ့အတွက်ကြောင့် build will be. Okay. နောက်တစ်ချက်ကကြတော့ will is the same for each person. It doesn't change. will ဆိုတာက chair တို့ဘယ်လို subject တိုင်းအတွက်ဆိုဘယ်လို subject တိုင်းအတွက်ပဲဖြစ်ဖြစ်အတူတူပဲဖြစ်တယ် will ဆိုတဲ့စလုံးမှာအပြောင်းလဲမရှိဘူး။လိုက်ကြည့်မယ် Space tourism will grow. နောက်တစ်ခု there will be spaceports too. Will space tourism grow? Yes, it will. No, it won't. How will people get to the moon? On first spacecraft. Where will people sleep on the moon? In space hotels. Okay, ဒီမှာပြထားတဲ့ example တွေပဲအရှိမ subject တွေ space tourism တွေနောက်ပြီးတော့ people ဒီလို subject တွေပြောင်းတော့မယ် chair will ဆိုတဲ့စလုံးကအတူတူပဲဖြစ်တယ်သူ့မှာစလုံးမပြောင်းလဲမရှိဘူးပြီးတော့သူ့ရဲ့နောက်ကအမြဲတမ်း verb 1 will plus verb 1ပဲလိုက်နော် chair တို့ဒီမှာဆိုလို့ရှိရင်သူကပထမတစ်ခုကတော့ they'll base space ports to ဒီမှာဆိုသူက short form ကိုသုံးပြထားတယ် they'll apostrophe ll နောက်တစ်ခုကကြောင့် chair တို့ question ပုံစံနဲ့ရေးပြထားတယ် will space tourism grow ဒါ chair တို့ yes no question အတွက် yes no question အတွက် chair တို့ will ကိုရှေ့ဆုံးမှာထားပြီး question လုပ်မိတယ်ပြန်ဖြေ yes it will no ဆိုရင် no it won't ဒီမှာ chair တို့တစ်ခုသတိထားရမှာက won apostrophe won't ဆိုတာကလည်း will လိုပဲပေါ့နော်သူ့ရဲ့long form က chair တို့ will not not will not အဲ့တော့ won't ဆိုတာက chair တို့ will not ရဲ့ short form ဖြစ်တယ်ဆိုတာကိုသတိပြုရမယ်ဒီမှာဆိုရင်နောက်ထပ် question တစ်ခု how will people get to the moon chair တို့ဒီမှာအောက်ကဟာဒီမှာကျတော့ question word တွေဖြစ်တဲ့ how တို့ where တို့ပါလာတယ်သူပါတဲ့အတွက်ကြောင့် chair တို့အရင် yes no question လိုမျိုး will ကိုရှေ့ဆုံးမှာထားပြီးမေးလို့မရဘူး will က question words တွေရဲ့နောက်ကိုရောက်သွားတယ်ပေါ့နော်အဲ့လေးတစ်ခုလည်းသတိထားရမယ် okay the last point is
use will not or the short form won't and the infinitive to make a negative prediction okay ခြေခုနရှင်းပြခဲ့တဲ့အတိုင်းပဲခြေတို့ won't ဆိုတာက will not ရဲ့ short form plus won't plus for one ကိုခြေတို့ဘယ်အချိန်မှာသုံးလဲဆိုရင် to make a negative prediction အငြင်းဝတ်ကြရပေါ့နော်အငြင်းဝတ်ကြရအတွက်ခြေတို့ won't plus for one ကိုသုံးမယ် example ပေးထားတယ် ordinary people won't have enough money won't have ဆိုတဲ့အသုံးလေးနော်ဒါဆိုရင်ခြေတို့အောက်က exercise လေးကိုသွားကြည့်အောင် exercise B check the correct sentences okay သူကတစ်ခုချင်းစီမှာ sentence A B ပေးထားတယ်ခြေတို့ကမှန်တဲ့စာကြောင်းမှာလိုက်ပြီးတော့ tick လေးတွေချစ်ပေးရမယ်ဟုတ်ပြီနော်ဒါဆိုရင်ခြေတို့ကြည့်အောင် sentence number 1ဘာပြောထားလဲဆိုရင် tourists will stay in space hotels နောက်တစ်ကြောင်းက tourists will to stay in the space hotels ခြေတို့ခုနအပေါ်က example တွေနဲ့လေ့လာခဲ့တယ်ခြေတို့ will be will plus for one will be for one တန်းလိုက်တယ်ခြေတို့အနောက်မှာ to တွေပါဆွဲစလုံးတွေလိုက်เสียရမလို့ဒါကြောင့် correct sentence က sentence A ဆိုတော့ခြေတို့ A မှာ tick လေးချလိုက် tourists will stay in space hotels number 2 a spacecraft will be first and comfortable a spacecraft will be first and comfortable number 2ကခြေတို့အပေါ်မှာပြောခဲ့တဲ့အတိုင်းပဲ will ဆိုတဲ့စလုံးကဘယ်လို subject တိုင်းပဲဖြစ်သူ့မှာစလုံးမအပြောင်းလဲမရှိဘူးသူကဒီမှာ WILLS wills လို့ရေးပေးတာဖြစ်တဲ့အတွက်ဒီစာကြောင်းကမှားနေတယ် sentence correct sentence is B so let's tick in the box B okay number 3 astronauts won't wear spacesuits astronauts won't to wear spacesuit ဒါလည်းတူတူပဲခြေတို့ will plus for one won't plus for one ဖြစ်တဲ့အတွက်ကြောင့်ခြေတို့ to ပါနေတဲ့ sentence က correct sentence မဟုတ်ဘူးဒါကြောင့် correct sentence က sentence A astronauts won't wear spacesuits နော် negative sentence ဖြစ်တယ် number 4 will tourists to visit the planets will tourists visit the planets number 4ကတော့သူက question ပုံစံနဲ့ပေးထားတာဒါလည်းတူတူပဲ will tourists to visit ဆိုတာ to ဆိုတဲ့စလုံးပို့နေတယ်ဒါကြောင့်သူရဲ့ correct sentence က sentence B will tourists visit the planets သူမှာ tick လေးချလိုက်မယ် okay ဒါဆိုတချို့ will ရဲ့အသုံးမှာခြေတို့ will plus for one တန်းလိုက်တာကိုတွေ့ရမယ် will 2 plus for one ဆိုတဲ့ usage တွေကမှားတယ်ဆိုတာကိုသတိပြုရပါမယ်နော် okay let's move to the next exercise exercise C ခြေတို့ exercise B ရဲ့အခါမှာ exercise C ကိုကြည့်အောင် C ကဘာပြောထားသလဲဆိုရင် complete the questionnaire with will or won't ဒီအောက်မှာပေးထားတဲ့ questionnaire လေးကိုခြေတို့က will ဒါမှမဟုတ်ရင် won't ဆိုတဲ့စလုံးလေးနဲ့လိုက်ဖြည့်ပေးရမယ် okay ဒါဆိုခြေကဒီမှာသူ့ကိုစလုံးပေါင်းလေးလိုက်ရေးပြမှာမဟုတ်ခြေအရင်လိုပဲ color လေးနဲ့ခွဲလိုက်မယ်ခြေက will ကို purple လေးနဲ့တားထားလိုက်မယ် okay won't ကကြတော့ခြေတို့ green okay ဒါဆိုရင်စာပိုင်လေးကိုကြည့်အောင် space question နဲ့သူကဒါအာကာသခီးသွားလုပ်ငန်းနဲ့ပတ်သက်ပြီးတော့သူက question နဲ့ပေါ့နော်မေခွန်းခက်မှန်မေခွန်းကြီးထုတ်ထားတဲ့သဘောမျိုး okay tell us your predictions for the future of space travel for the next 20 years okay question number 1ခြေတို့က question မှာဆိုရင်စမေးခြေတို့က won't နဲ့စမမေးဘူးသူက will နဲ့ပဲစမယ်ဒါကြောင့် number 1ရဲ့အဖြေက will ဖြစ်မယ်ဒါဆိုခြေကသူ့ကို purple လေးနဲ့ပြလိုက်မယ်နော် okay now let's read the sentence ခြေတို့စာကြောင်းကိုဖတ်ကြည့်ရအောင်Will astronauts return to the moon? Okay, that's mean yes ဖြစ်တဲ့အတွက်ကြောင့် yes they will. Astronauts will return to the moon very soon. ကျတော့ number 1 2 3 3ခုလုံးက will ဖြစ်တယ် The next one question ဖြစ်တဲ့အတွက်ကြောင့် Will astronauts land on Mars one day? Yes, they will. But ဆိုရယ်ကျတော့ clause and what နဲ့ဆက်ထားတာဖြစ်တဲ့အတွက်ကြောင့်ခြေတို့ကသူ့ဘာလုပ်ပေးရမလဲဆိုရင်ဒီမှာနောက်ထပ်ဆန့်ကျင်ဘက်အကြောင်းပြောနေတယ်သူတို့က Mars ကိုတရက်မှာတော့အလဲပတ်သွားမယ်ဒါပေမဲ့သူတို့ဘာမလုပ်ဘူးလဲဆိုရင်ကြံတဲ့ဂျိုတွေပေါ်မှာတော့သူတို့ကခြေမချဘူးဒါကြောင့်မလို့ခြေတို့က but they won't land on other planets in the next 20 years okay the next one question ဖြစ်တဲ့အတွက်ကြောင့်ခြေတို့က will နဲ့ပဲမိမယ် will people have spacecraft at home သူတို့အိမ်မှာအာကာသယာဉ်တွေရှိတော့မှာလားOkay အိမ်မှာတော့အာကာသယာဉ်တွေမရှိတော့ဘူးတဲ့သူက no နဲ့ဖြေတဲ့အတွက်ကြောင့် no they won't okay နော်ရမယ်နော်ဒါဆိုခြေတို့နောက်ဆုံးအနေနဲ့ခြေထားအကုန်အပြည့်စုံပြန်ဖတ်ပြမယ် Will astronauts return to the moon? Yes they will. Astronauts will return to the moon very soon. Will astronauts land on Mars one day? Yes they will, but they won't land on other planets in the next 20 years. Will people have spacecraft at home? No they won't. That will be crazy okay ဒါဆိုလို့ဒီနေ့ share တို့ဒီနေ့အတွက်သင်ခန်းစာကတော့ဒီလောက်ပဲဖြစ်တယ် share တို့ဒီနေ့မှာ will ရဲ့အသုံးလေးပေါ့နော် will plus for one ဆိုတာလေးလာခဲ့တယ်ပြီးတော့ will ရဲ့ short form က apostrophe ll
will နောက်ရဲ့ short form က won apostrophe d will ဆိုတဲ့အသုံးတွေကိုခြေတို့လေ့လာခဲ့ကြတယ်ပြီး question လုပ်တဲ့အခါမှာခြေတို့ yes no question တွေအတွက်ဆိုရင် will ကိုခြေတို့ sentence ရဲ့ရှေ့ဆုံးမှာထားတယ် wh question word ပါတယ်ဆိုရင်ကြိုင် will က question word ရဲ့နောက်ကိုရောက်သွားတယ်ဆိုတော့ခြေတို့လေ့လာခဲ့ကြရတယ်ဒါဆိုရင်သားတို့သမီးတို့လည်းခြေတို့ will နဲ့ပတ်သက်ပြီးတော့သင်ယူလေ့လာမိမယ်လို့ခြေထင်ပါတယ် okay ဒါဆိုရင် everyone have a nice day Hello everyone, welcome to Yelena's Academy online English program. I'm teacher Nui. Today we'll continue doing the exercises about will. အားလုံးပဲမင်္ဂလာပါ Share Yelena's Academy ရဲ့ Teacher Nui ပါဒီနေ့မှာလည်း Share တွေကအရင်ပြီးခဲ့တဲ့ lesson မှာလုပ်ခဲ့သလိုပဲ will နဲ့ပတ်သက်တဲ့ exercise တွေကိုထပ်ပြီးတော့လုပ်သွားမှာဖြစ်တယ် Okay, so now let's have a look at exercise D. Write the sentences use will and won't. ခြေတို့ exercise ဒီမှာဆိုလို့ရှိရင်ခြေတို့ will နဲ့ won't ကိုသုံးပြီးတော့ sentence လေးရေးပေးရမှာဖြစ်တယ်။ခြေဒီ exercise မှာတော့ခြေကဒီပေါ်မှာ sentence လိုက်ရေးပြမှာမဟုတ်ဘူး။ခြေဘယ်နေရာမှာထည့်ရမယ်ဆိုတာကိုပဲခြေနှုတ်ကနေပြီးတော့ပြောသွားမှာဖြစ်ပါတယ်။ Okay, number 1. Number 1မှာသူပေးထားတဲ့ slogan လေးကိုကြည့်အောင်။ My parents built a house on the moon. Okay, ခြေတို့ကဒါဆိုရင်ပထမဆုံးဒီဟာကို will ဆိုတဲ့ slogan လေးကိုသုံးပြီးတော့ sentence ရေးကြည့်အောင်။ Okay. ခြေတို့ will ဆိုတဲ့စလုံးကိုသုံးပြီး sentence ရေးတဲ့အခါမှာ will ကိုခြေတို့ကဘယ်နားမှာထည့်မလဲဆိုတာကိုစဉ်းစားရမယ် Okay, will ကအမြဲတမ်းသူ့ရဲ့ form will plus verb 1 will ပြီးရင်ခြေတို့ verb 1လာတယ်အဲ့တော့သူ့ရဲ့နေရာက my parents နဲ့ build ဆိုတဲ့နေရာအဲ့မှာခြေတို့ will လေးကိုထည့်ပြရမယ် Okay, now let's read the whole sentence. My parents will build a house on the moon. ခြေတို့အခု sentence ရေးနေရဖြစ်တဲ့အတွက် sentence ရေးပြီးခြေတို့စာကြောင်းအဆုံးမှာ full stop လေးပါချပေးမယ် Okay, ဒီတစ်ခါ won't ကိုသုံးပြီးရေးမယ် won't ကလည်းအတူတူပဲခြေတို့ပြီးခဲ့တဲ့ lesson ထဲမှာသင်ခဲ့ပြီးသား won't ဆိုတာက will not ရဲ့ short form ဖြစ်တယ်ဒါကြောင့်မို့ခြေတို့ won't ကိုလည်းပဲ will လိုပဲနေရာအတူတွေမှာထည့်မယ် My parents won't build a house on the moon. Okay, now let's look at number 2. We will go on vacation in space. Full stop. Okay, won't နဲ့ရေးကြည့်အောင် We won't go on vacation in space. Number 3. My brother will have his own spacecraft. Full stop. My brother won't have his own spacecraft. Okay, number 4. ခြေတို့ number 4မှာကျတော့သူကပေးထားတဲ့ဟိုခြေတို့ not stay ဆိုပြီးတော့ပေးထားတယ်။ဒါဆိုခြေတို့ကသူ့ won't နဲ့စာကြောင်းရေးတဲ့အခါမှာခြေတို့က not ဆိုတဲ့စလုံးပြန်ထည့်ဖို့မလိုဘူး။ဘာကြောင့်လဲဆိုရင်ခြေတို့သိပြီးသား won't ဆိုတာက will not ရဲ့ short form ဖြစ်တဲ့အတွက်ကြောင့်ဒါဆိုခြေကဒီမှာ not လေးကို cross out လေးလုပ်ထားလိုက်မယ်။ပြီးဒီမှာခြေ arrow လေးပြထားလိုက်မယ်နော်။ I won't stay on Earth. Okay, ဒါဆိုတကယ်လို့ဒါကိုခြေတို့က will နဲ့ရေးမယ်ဆိုရင်ရော I will stay on Earth. Okay, number 5. I will fly around the galaxy. And then won't နဲ့ရေးကြည့်မယ် I won't fly around the galaxy. Okay, ဒါဆိုခြေတို့ will နဲ့ won't ကိုသုံးပြီးတော့ sentence ရေးတာလေးကိုအားလုံးပဲနားလည်မယ်ထင်ပါတယ်။ Now let's move to another next exercise, exercise E. ဒါဆိုခြေတို့နောက်ထပ် exercise E လေးကိုကြည့်အောင် exercise E ကဘာပြောထားလဲ Listen and complete the questions. ခြေတို့ listening လုပ်ပြီးတော့ဒီမှာသူပေးထားတဲ့မေးခွန်းတွေထဲမှာရှိတဲ့ကွက်လက်လေးတွေကိုလိုက်ဖြည့်ကြည့်မယ်ဒီမှာတော့သူက Mara နဲ့ Sam ဆိုတဲ့လူမျိုးစကားပြောပုံစံမျိုးတွေနဲ့ရေးထားတယ်ဒီချာကတော့ဒီမှာကွက်လက်ထဲမှာဖြည့်ရမယ့်စုံလေးတွေပါချာအပါဝင်အကုန်လုံးဖတ်ပြမယ်ပေါ့နော်တောင်းသမီးကလိုက်ပြီးတော့ကွက်လက်ဖြည့်ကြည့်ပါ Okay, number 1. How will tourists travel in space? They'll travel in space planes. ဒါဆိုချေ number 1မှာဖြည့်ရမယ့်စုံလေးကပထမကွက်လက်အတွက်ဆိုရင် HOW how WILL will how နဲ့ will နဲ့နှလုံးထည့်ပြရမယ် and then for the second blank we have to write the tourists travel TRAVEL travel. Okay, that's what chapter number 2 သွားမယ်နော် What about robots? Will robots drive the spacecraft? No, they won't. I think astronauts will drive the spacecraft. Okay, number 2 ရဲ့ quality ကတော့ will နဲ့ drive နော် Number 3. Will tourists go on space trips? Yes, they will. They will go on trips to the moon and Mars. Okay, ဒါဆို number 3 quality က will နဲ့ go နဲ့ဖြစ်တယ် Okay, ဒါဆိုချေကနောက်ဆုံးတစ်ခေါက်အနေနဲ့တစ်ခုလုံး dialogue တစ်ခုလုံးပြန်ပြီးတော့ဖတ်ပြမယ်နော် How will tourists travel in space? They will travel in space planes. What about robots? Will robots drive the spacecraft? No, they won't. I think astronauts will drive the spacecraft. Will tourists go on space trips?
Yes, they will. They'll go on trips to the moon and Mars. Okay. ဒါကတော့အရင်ခက်မရှိပါဘူးချေတို့ will ကိုသုံးပြီးတော့ချေတို့ question လေးတွေမှာလိုက်ဖြည့်သွားတာဖြစ်တယ် Okay ဒါဆိုချေတို့နောက်တစ်မျက်နှာ exercise လေးကြည့်ရအောင် Exercise G Write the questions use will ချေတို့ဒီတစ်ခါကျတော့ will ကိုသုံးပြီးတော့ question လေးတွေရေးပြရမှာဖြစ်တယ်တချို့တို့က will ကိုသုံးပြီး question ရေးတဲ့အခါမှာသတိထားမယ့်အချက်ကတစ်ခုရှိရယ်ဘာလဲဆိုရင်သူကတချို့တို့ကsentence ထဲမှာကြည့်လိုက်လို့သူက question what WH question နဲ့ now how ဆိုတဲ့ question တွေပါလို့ရှိရင်ချေတို့ကအဲ့ဒီစလုံးတွေကိုပါတဲ့အတွက်ကြောင့်မလို့ will ကိုချေတို့ကစာကြောင်းရဲ့အရှိဆုံးမှာထားပြီးတော့ရေးလို့မရဘူးချေတို့က yes no question တွေအတွက်ပဲ will ကို sentence ရဲ့အရှိဆုံးမှာထားပြီးရေးလို့ရတယ် Okay number 1သူပေးထားတယ် they build a hotel on the moon ဒါဆိုချေတို့ကကြည့်လိုက်တော့ question what မပါတဲ့အတွက်ကြောင့်ချေတို့က will ကို sentence ရဲ့အရှိဆုံးမှာထည့်ပေးရမယ် Okay ချေတို့ arrow လေးလုပ်လိုက်မယ်နော်ဒါဆိုရင် now let's read the whole question Will they build a hotel on the moon? Question mark. ချေတို့အခုကကြတော့ question ရေးရဖြစ်လို့ကြောင့် sentence အဆုံးမှာ question mark လေးကိုပေါင်းထည့်ပေးရမှာဖြစ်တယ် Okay. Yes, they will. It will be fantastic. Let's move to number 2. Number 2ကလည်းဒီလိုပဲချေတို့ရှားလိုက်တဲ့အခါမှာ question what မပါတဲ့အတွက်ကြောင့် will က sentence ရဲ့ရှေ့ဆုံးမှာရှိမယ် Will it have a swimming pool? Yes, it will. It will have a movie theater too. Okay, now let's look at number 3. Okay, so number 3ကိုကြည့်လိုက်တဲ့အခါမှာ chero question what where ဆိုတဲ့ question what လေးကိုတွေ့တယ် check underline လေးလုပ်လိုက်မယ် where ပါတဲ့အကြောင်း chero က number 1နဲ့2မှာလုပ်ခဲ့သလိုဒီတစ်ခါ will ကိုရှေ့ဆုံးမှာထားပြီးရေးလို့မရဘူးအဲ့ဒီအစား will က where ရဲ့နောက်ကိုရောက်သွားမယ်ဆိုရင် question က where will people eat question mark okay they'll eat in space restaurants it'll be great okay number 4သူပေးထားတယ် people go on more walks ဒီမှာလဲ question what မပါတော့ချေ will ကိုရှေ့ဆုံးမှာထားပြီးရေးလို့ရပါတယ် will people go on more walks question mark yes they will it will be so much fun okay ဒါဆိုချေတို့ number 1 to 4 question ကိုပြန်ကြည့်တဲ့အခါမှာချေတို့က will ကိုရှေ့ဆုံးမှာထားပြီးရေးခဲ့တဲ့စာကြောင်းတွေရဲ့အတွက်မေးခွန်းတွေအတွက်အဖြေကသူက yes no question တွေဖြစ်တယ်ဒီမှာဆိုရင် number 1 yes they will number 2 yes it will number 3 yes they will ချေတို့ yes no question တွေဟာဆိုလို့ရှိရင် will က sentence ရဲ့ရှေ့ဆုံးမှာလာဒါပေမဲ့ number 3 question ဖြစ်တဲ့ WH question ပါတယ် where will people eat ဆိုတဲ့ဟာကြောင့်ချေတို့ yes no နဲ့ပြန်မဖြေထားဘူးသူကို they'll eat in space restaurants it'll be great ဆိုပြီးတော့ဖြေထားတာကိုချေတို့တွေ့ရမှာဖြစ်ပါတယ် okay ချေတို့ exercise GB ရဲ့အခါမှာ exercise H ကိုတွားရအောင် exercise H ကဘာပြောထားလဲဆိုရင် complete the text with will or won't and the verbs in parentheses verbs in parentheses ဆိုတာချေတို့ဒီ green ထဲမှာပေးထားတဲ့ verbs တွေကိုပြောတာပါဒီခါကျတော့ချေတို့က column လေးတွေကို will မဟုတ်လို့ရှိရင် won't နဲ့ဖြည့်ပြရမယ်ဒါဆိုချေကဒီမှာ color နှစ်ခုခွဲလိုက်မယ်ချေက will ကို purple color နဲ့ပြပြီးတော့ won't ကိုတော့ဒီချေက green color နဲ့ပြမယ် okay ဒီမှာလည်းအတူတူပဲဒီချေက will နဲ့ won't ကိုရေးပြမှာမဟုတ်ချေ color လေးနဲ့ပဲဖော်ပြသွားမယ်သူကဒီမှာ a short paragraph my space hotel ဆိုတဲ့ short paragraph လေးကိုပေးထားတယ်ချေတို့အဲ့ဒီဟာကိုလိုက်ဖြည့်ကြည့်အောင် in 2020 they built a hotel on the moon ဒါဆိုရင်ချေတို့2020ဆိုအခုမလာသေးဘူးအနာဂတ်ကာလကိုပြောဖြစ်တဲ့အတွက်ကြောင့်ဒီချေတို့ကဒီမှာ will ကိုသုံးပြီးတော့ဖြည့်မယ်ဒါဆိုချေကသူ့ကို purple လေးနဲ့ပြလိုက်မယ် they ကိုလက်ထဲမှာထည့်ရမှာက they will build a hotel on the moon okay the next one people travel there by space plane ဒါလည်းဒီလိုပဲချေ will ကိုသုံးပြီးဖြည့်ရမယ် people will travel there by space plane 3 it not be cold inside the hotel ချေဒီမှာကျတော့ not ဆိုတဲ့စလုံးလေးပါလာတယ် not ဆိုတဲ့စလုံးလေးပါလာတဲ့အတွက်ကြောင့်ချေတို့က will ကိုသုံးလို့မရတော့ဘူးဒီခါချေတို့ won't negative won't ကိုသုံးပေးရမယ်အဲ့တော့ won't ကိုသုံးတဲ့အခါမှာဆိုရင်ချေတို့က not ဆိုတဲ့စလုံးကလည်းပြန်ထည့်စရာမလိုတော့ဘူးသူ cross out လုပ်ပြီးတော့ it won't be cold inside the hotel won't ဆိုတာက will not ရဲ့ short form ဖြစ်တဲ့အတွက်ကြောင့်ချေတို့ပြန်ထည့်တဲ့အခါမှာ not စလုံးမလိုတော့ဘူး won't be cold Number 4. They use special computers and it will be sunny all the time. ဒီခါချေတို့ကသူ့ကို will ကိုသုံးပြီးဖြည့်ပေးရမယ် They will use. Number 5. Tourists not feel bored. ဒီမှာချေတို့ not ဆိုတဲ့စလုံးလေးကိုတွေ့တယ် not ပါတဲ့အတွက်ကြောင့်သူဟာ negative word won't ကိုသုံးပြီးဖြည့်ပေးရမယ် Tourists won't feel bored. Number 6. They play sports and watch films about space. ဒါဆိုဒီမှာချေတို့ကthey
will play sports and watch films about space. Number 7, they look at the stars and go on space trip. They will look at the stars and go on space trips. Okay, the last one, it be amazing. It will be amazing. Okay, ဒါဆို share နောက်ဆုံးတစ်ခေါက်အနေနဲ့ paragraph ကိုအပြည့်စုံပြန်ဖတ်ပြမယ်နော် My space hotel in 2020 they will build a hotel on the moon. People will travel there by space plane. It won't be cold inside the hotel. They will use special computers and it will be sunny all the time. Tourists won't feel bored. They will play sports and watch films about space. They will look at the stars and go on space trips. It will be amazing. Okay. ဒါဆို share တို့ will နဲ့ပတ်သက်တဲ့နောက်ဆုံး exercise I လေးကိုတွားကြရအောင် exercise I ကကြတော့သားတို့သမီးတို့သူက writing exercise လေးဖြစ်တယ်ဒီကတော့ကိုယ့်ဘာသာကိုအိမ်မှာ writing လေးလေ့ကျင့်လို့ရပါတယ် okay သူပြောထားတယ် write predictions for your life in the next 20 years နောက်လာမယ့်အနှစ်20အတွက်ကိုယ့်ရဲ့ခန့်မှန်းချက်တွေကိုယ့်ဘဝအတွက်ကိုယ့်ရဲ့ခန့်မှန်းချက်တွေကိုရေးပါတဲ့ဒါဆို share တို့ဒီမှာအဓိကက in the next 20 years ဆိုတော့အခုအချိန်မှမဖြစ်သေးဘူး future ဖြစ်တဲ့အတွက်ကြောင့် share တို့ paragraph ရေးတဲ့အခါမှာ share တို့သုံးရမယ့် slogan က will plus for one won't plus for one နေဆိုတဲ့ slogan တွေကိုသုံးပြီးတော့ရေးပေးရမှာဖြစ်တယ်သူဒီမှာလည်း example ပြထားတယ် in the next 20 years I will go to college okay နောက်လာမယ့်အနည်း20မှာဆိုရင်သူတက္ကသိုလ်တက်နေပြီဒါဆိုဒီချက်လည်းချက် example sentence ချအောင်ပြောပြမယ် in the next 20 years I will travel around the world okay something like that ဒါတို့သမီးတို့ကိုဘဝနဲ့ပတ်သက်ပြီးကိုဖြစ်ချင်တဲ့ကြားရတယ်ဒါမှမဟုတ်လို့ရှိရင်ကိုလုံးနေလောက်လာမယ့်အနည်း20အတွင်းမှာကိုဘဝနဲ့ပတ်သက်တဲ့ခံမှန်းချက်တွေကိုအဲ့လိုမျိုး will plus for one နဲ့ won't plus for one ကိုသုံးပြီးတော့ sentence လေးရေးကြည့်ကြပါဦးနော်ဟုတ်ပါပြီဒါဆိုရင် share ဒီ unique 1 predictions with will ဆိုတဲ့သင်ခန်းစာမှာ share will ရဲ့အသုံးပြုပုံတွေကိုလေ့လာခဲ့တယ် will ဆိုတာဟာ share အနာဂတ်ကာလအတွက်အဖြစ်အပျက်တွေခံမှန်းချက်တွေနောက်ပြီးတော့အဲ့အနာဂတ်ကာလအတွက်ကိုယ့်ရဲ့စီစဉ်ထားတဲ့ plan တွေဒါမျိုးတွေကို share တို့သုံးတဲ့အခါမှာ will ကိုသုံးတယ်နောက်ထပ်တစ်ခု share တို့ will not သူ့မှာ short form ရှိတယ် WON apostrophe D won't ပြီးတော့ will နဲ့ won't ဆိုတဲ့စလုံးတွေကမည်သည့် subject အတိုင်းအတွက်မဆိုအတူတူပဲဖြစ်တယ်စလုံးပေါင်းပြောင်းလဲသွားတာမရှိဘူးပြီးရင် will နဲ့ won't ရဲ့နောက်မှာအမြဲတမ်း present tense verb 1ပဲလိုက်တယ်ဆိုတဲ့အကြောင်းတွေကို share တို့ဒီသင်ခန်းစာရေးထဲမှာသင်ခဲ့ကြရဲဆိုတော့သားတို့သမီးတို့က will နဲ့ပတ်သက်ပြီးတော့သင်ခန်းစာရေးရသွားမယ်လို့ထင်ပါတယ်နောက်လာမယ့်သင်ခန်းစာတွေမှာလည်း share တို့နောက်ထပ်ဘယ်လို grammar exercise တွေလာအောင်လဲဆိုတာကိုလည်းအားလုံးပဲစောင့်မျှော်ပေးကြပါ okay everyone have a nice day